ဘာမှလည်းဒီမှာအမတ်တမတ်တော့တွေ့ရှင်းအောင်လားဟုတ်အရင်အောင်လားဟုတ်အဲ့ထောင်ကခါမြင်းရဲ့အောက်လေးနည်းနည်းလေးချလို့ရတယ်ဒါပေမဲ့ဒီကိုအင်းကြီးညာလေးဖောက်အိတ်တောင်ထိုင်မယ်ကိုအင်းကြီးဆိုရင်ခါရှိရှိလေးချုပ်တယ်များတော့ဖြစ်လေအဲ့မှာဖောက်အိတ်ထောင်ကထည့်လို့ရတယ်လေအိတ်ထောင်မျိုးဒီလိုကြီးမှနိုင်မှမနိုင်တာရင်းအောင်ကြီးရင်မှာအိတ်ထောင်လေးတွေကဒီလိုကြီးနိုင်လို့လားနိုင်ဘူးလေခါလောက်ကမှခါမြင်းရဲ့အောက်9မှုလောက်လေးမှာပဲဒီလောက်လေးဘောပင်လေးထည့်ရတယ်ဗာလေးထည့်ရတော့ဖောက်အိတ်ထောင်ကလက်အခုလိုကြီးနိုင်လို့မရဘူးကွာလက်9ချောင်းသလုံးကြီးအပြည့်နိုင်လို့မရဘူးတိလာလေးလက်မလောက်ပဲလောက်တာမလို့အဲ့ဆိုတော့ကိုအင်းကြီးစုံကလွယ်တယ်ခါမြင်းရဲ့အောက်9မှုလောက်မှာနေရာယူပြီးတော့ဒီရှိတဲ့လက်ကျန်လေးကိုထည့်မှာအဲ့တော့ဘယ်နေရာတွေကြာမလို့လဲဆိုတော့နတ်စမတွေရဲ့အင်ဂျီလေနတ်စမရဲ့အင်ဂျီအခုဖောက်အိတ်အနီလေးနဲ့လေးပေါ်နေမလားအဲ့ဒါတွေချုပ်ခိုင်းလို့ရှိရင်ကကြတော့တို့အင်ဂျီနည်းနည်းခါရှိလေးချုပ်မှဆင်းပြေမှာပုံမှန်အင်ဂျီခရိုလေးတွေနဲ့ဖောက်အိတ်ထည့်လို့မရဘူးနော်အဲ့အင်ဂျီတို့ချုပ်တဲ့အင်ဂျီလေးတွေဒီလောက်ခတင်လေးချုပ်မှဖောက်အိတ်လေးကိုခါလေးရဲ့တို့ကြတော့ခါမြင်းရဲ့အပေါ်လေးလောက်9မှုလောက်လေးဖောက်ပေးရမှာအမဒီရလက်ကျန်အိတ်ထောင်လက်ကျန်နဲ့အောက်ကအင်းကြီးအရှိတယ်ဗါတယ်မှာကွက်တိဖြစ်မှာနော်အဲ့တော့ဖောက်အိတ်ကဈေးကွက်ထဲမှာအထည်ချိုးရမှာဆိုရင်အဲ့နတ်စမအထည်ပဲရှိရနတ်စမအထည်ရဲ့ကုတ်ရင်ဒါပဲရှိရနော်ကျန်တဲ့နေရာတွေမှာအရန်ကြီးမတုံးနောက်ပြီးတော့ဒီဖောက်အိတ်တစ်မျိုးတည်ရနဲ့စတိုင်မင်ဘောင်းမီနောက်ချမ်းယောက်ျားလေးတွေရဲ့ဖောက်အိတ်နဲ့အတူတူပဲဒါပေမဲ့ယောက်ျားလေးတွေရဲ့ဖောက်အိတ်ကြတော့အပေါ်ခပတ်မှာတွားပြီးတော့နောက်ဆုံးအစလေးကိုတွားထိန်းရတယ်ရွယ်ဘက်ကြီးဖြစ်မရဘူးဒီမှာကတော့အဲ့လိုထိန်းစရာမလိုဘူးရမယ်နော်အဲ့ဆိုဖောက်အိတ်ဒီဘယ်နှမှာထည့်ရလဲခါမြင်းအောင်9မှုလောက်နေရာမရရင်ခါမြင်းပေါ့အောက်မှာတိတ်ပြီးတော့အစမတည်ဘူးဆိုရင်9မှုပေါ့ဖောက်အိတ်ကျိုးတွဲလောင်းကြီးဒီမဲ့အင်းကြီးထက်ကိုကြာနေမျိုးရလို့လားမရဘူးလေနော်ဟုတ်နောက်ပြီးဖောက်အိတ်ရဲ့အကျယ်တန်ဘိုးက4လက်မဖောက်အိတ်ရဲ့အကျယ်တန်ဘိုးက4လက်မဘောပင်လေးပါပတ်တန်လေးထုတ်လိုက်နော်ဘာဖြစ်လို့လဲဆိုတော့ပတ်တန်လေးနဲ့မှပို့လို့လွယ်တာမဟုတ်နော်ဟုတ်တယ်ရရကလေးစင်ပါလေဆွဲလိုက်ကြအောင်အဲ့ဟိုဘက်လည်းနမထည့်လိုက်လေးလည်းမအဲ့တံဘောကလေးလက်မဟုတ်ပြီနော်အဲ့ဒါဆိုရင်အောက်ကိုလည်းလေးလက်မလောက်ပဲချမယ်အိတ်ထောင်လေးစိုက်ကလေးအဲ့ဒါအောင်မှာဖောက်အိတ်ကလေးဒီဘက်မှာသူဖောက်ပြီးရင်ပြန်ပြီးတော့လန်တင်တာမဟုတ်လားအဲ့ဆိုဒီဟာလေးအတိုင်းပဲနောက်ထပ်တစ်ပြန်ဘာဖြစ်လိုက်လဲပြန်ဆွဲချင်လိမ့်စုလိုက်အဲ့နဲ့ပြန်မရအောင်လားရတယ်အတီစာတွေပါလည်းမပါဘူးเนาะဒါဖောက်အိတ်ရှိရမယ်ပမာဏလေးနှစ်ပြန်ကိုမှဒီဘက်ကပို့လိုလေးအောက်ကိုတလက်မလောက်ခဏရေးထားလိုက်မယ်เนาะ